ဒီနေ့မှာကျွန်တော်တို့ကပြောပြမှာတော့ဒီနေ့မီလာငါးရဲ့နေ့မိုးလယ်ပိုင်းကပဲခူးတိုင်းဒေသကြီးအင်းတကော်မြို့မှာလာရောက်ဆွံပြစ်ထားတဲ့နှလုံးပြိုင်လူတက်မှုကကျွလွန်နယ်လူယူဆရသူ၂ဦးကိုမီလာ၁၂ရက်နေ့ကရန်ကုန်မြို့မှာကားနဲ့အတူထပ်မံဖမ်းဆီးရမိခဲ့တယ်လို့ပဲခူးတိုင်းဒေသကြီးရဲ့တပ်ဖွဲ့ကတည်ရပါရယ် လူသက်ပေလာရောက်ဆုံးပြတဲ့ပရိုဗန့်ရှင်နယ်အတူနှစ်ဦးကိုရန်ကုန်မြို့မှာမေလ၁၂ရက်နေ့ကထပ်မံဖမ်းဆီးရမိခဲ့ပြီးတဲ့နောက်အဲဒီလူသက်မှုမှာဆက်နွယ်သူ၃ဦးကိုဖမ်းဆီးရမိထားပြီးဖြစ်ပြီးအဓိကကျူးလွန်သူကိုထပ်မံဖမ်းဆီးနိုင်မှုဆောင်ရွက်နေကအသေးစိတ်အချက်အလက်ကိုစစ်ဆေးနေတယ်လို့ပဲခူးခရိုင်ရဲတပ်ဖွဲ့မှသူရဲမှုကြီးလာဦးကမေလ၁၂ရက်နေ့ကပြောပါရယ်ကနအုပ်စစ်